မန္တလေးတိုင်းဒေသကြီးကျောက်ဆယ်ခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်ဆောင်စားဆောင်ချစ်မြတ်နှုတ်သူများအသင်းတို့ပူးပေါင်း၍ယနေ့မွန်လယ်ပိုင်းကမူရစေဝအနေဒါစီကာဝေးရေးတည်ပညာပေးဆွေးနွေးဝေးကိုကျောက်ဆယ်ခရိုင်ပြည်သူစားကြည့်တဲ့လူစုအခြေပြုဘူဌာနတွင်ကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်။မူရစေဝကင်းစင်သည့်လူအတိုင်းဝိုင်းဖြစ်စေရန်မိမိကိုယ်ကို မူရစေဝအနေမှာကာကွယ်ရန်မိသားစုအတွင်းမူရစေဝပြဿနာဝင်မလာနိုင်စေရန်အဆင့်အမြဲတတိပြုရမှာဖြစ်ပါသည်။မိမိတို့နေထိုင်ရာပတ်ဝန်းကျင်တွင်မူရစေဝအနေရရှိနေလျှင်သက်ဆိုင်ရာတာဝန်ရှိသူများတန်လျှို့ဝှက်စွာသတင်းပေးဖို့ကာကွယ်ရမှာဖြစ်ပါသည်ရှင်။ မူရစီဝအန်ဒီဒါစီကာကွယ်ဖို့ဆိုရင်မူရစီဝရဲ့အသေးပဲကိုလည်းသိထားဖို့လိုပါတယ်။အဲ့ဒါတွေကတော့အုံနောက်နဲ့အာယုံကြောကိုထိကိုက်ထုံထိုင်းစေခြင်းမူရစီခြင်းကိုခန္ဓာကိုတနည်းနည်းဖြင့်ဘေးအန္တရာယ်ဖြစ်စေခြင်းသုံးဆွဲသူသည်စေဝါဘောဆေယောကိုပဲဆွဲလမ်းမှုဖြစ်စေခြင်းနဲ့ဆက်လက်မသုံးဆွဲဘဲမနေနိုင်အောင်ဖန်တီးထားတဲ့စေဝါတွေကိုမူရစီဝလို့ခေါ်ပါတယ်။ မူရစီသုံးဆွဲရတဲ့အကြောင်းရင်းတွေကိုတင်ပြကြပါမယ်။စူဆန်းလူခြင်းစမ်းသက်လူခြင်းအပေါင်းအသင်းဆွဲဆောင်မှုကြောင့်သုံးဆွဲခြင်းမူရစီဝအန်ဒီရဲ့အကြောင်းဘုသူတ္တနေပါခြင်းကြောင့်သုံးဆွဲခြင်းစိတ်ပန်းဆိုင်ရာရုပ်ပန်းဆိုင်ရာယောဂတစ်ခုခုကြောင့်ဆေးဖြစ်စာရွေ့သုံးရာမှာဆက်လက်သုံးဆွဲမိခြင်းပင်ကိုယ်ပိစညံဖြင့်သည့်ကိုယ်ကိုယ်သွေးကြောင့်သုံးဆွဲခြင်းလူမှုရေးပြဿနာတစ်ခုခု
ဆက်လက်ပြီးတော့မူရစ်ဆွေသုံးဆွဲခြင်းရဲ့စိတ်ပန်းဆိုင်ရာဆိုးကျိုးတွေကိုတင်ပြခြင်းပါတယ်အဲ့ဒါတွေကတော့စိတ်တကြယောဂါဖြစ်ခြင်းမိမိကိုယ်ကိုယ်သေချောင်းကြံစီခြင်းစိတ်ယောဂါဖြစ်ခြင်းမှတ်ညံချုပ်ရင်းခြင်းမိသားစုစိတ်တက်ယောနယ်လာခြင်းလိန်စိတ်အားနည်းခြင်းနဲ့ပြင်းထန်စွာစိုးရင်ကြောက်ကြမှုဖြစ်ခြင်းတို့ဖြစ်ပါတယ်ဆက်လက်ပြီးတော့မူရစ်ဆွေသုံးဆွဲခြင်းရဲ့ရုပ်ပန်းဆိုင်ရာဆိုးကျိုးများကိုတင်ပြလိုပါတယ်အဲ့ဒါတွေကတော့ AIDS ခေါ်ခုခံအာကျဆင်းမှုကူးစက်ယောဂါဖြစ်ခြင်းဆေးလွန်သဖြင့်မိန်မောစွာအိပ်ပျော်ခြင်းဒရိမေမျောသွားခြင်းအခက်မသိလျင်အသက်ဆုံးရှုံးရခြင်းထုံနာကျင်နာအကျိုးသည့်ယောဂါဖြစ်ခြင်းဝေယူပြန်တတ်ခြင်းနှလုံးယောဂါအဆုတ်ယောဂါအသေးယောဂါသွေးကြောပိတ်ယောဂါဖြစ်ခြင်းနဲ့ခန္ဓာကိုယ်အနှံ့အပြားအနာစေးများပေါက်၍သွေးစိတ်တက်ခြင်းတို့ဖြစ်ပါဒါကြောင့်မို့လို့မူရစေဝအန္တရာယ်တာစီကာကွယ်နိုင်ရေးအတွက်တော်ဝင်ရှိသူများနဲ့မိဘပြည်သူအလုံးတို့ကပူပေါင်းဝိုင်းဝန်း၍ကာကွယ်ဆောင်ရှောက်တင်မှာကြောင်းတင်ပြအပ်ပါတယ်။ကျောက်စေခရိုင်ပြင်ဆက်ကပြီးပို့တာဖြစ်ပါတယ်ရှင်။